အလုံးမေးမင်္ဂလာပါရှင်။ပရိသတ်များအလုံးကိုကျမတို့ရဲ့ KGK YouTube Channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စိုင်းဆရာမဂျာနေကျော်မမလေးရေးသားထားတဲ့သူလုံလူဆိုတဲ့ဇလန်းလေးရဲ့ဒုတိယပိုင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ဖေဖော်ဝါရီ19ရက်ကိုကံမျိုးဒုတိယပိုင်းကိုမိမိညာနဲ့နှိုင်းလို့ယူပုံတည်ရတဲ့အတွက်ပညာဉာဏ်ရှိတဲ့မုံကိုချီးမွမ်းမိပါရစေ။မှန်ရပြောရရင်တော့အဲ့ဒီများလောက်သဘောပေါက်မှပေါက်ပါမှလားဆိုပြီးတန်တရားရှိမိပါရစေ။ဒါပေမဲ့အဲ့ဒီတန်တရားရှိမိခြင်းကိုဝန်ခံလို့အဲ့ဒီတန်တရားရှိခြင်းမြစ်ကိုခွင့်လွှတ်လျက်ကချီးမွမ်းလင်းရဲ့အခံယူပါလို့တောင်းပန်လိုပါတယ်။ဤပြို့မှာအလွန်ခက်ခဲတိမ်ဝဲတဲ့ပြို့ဖြစ်တဲ့အတွက်တာမန်အားဖြင့်နားလေခြင်းမရှိနိုင်ပါ။ပြန်ဆိုပြလိုက်တဲ့စကားပြေကိုကြည့်အောင်မသိလို့ချင်းညက်ထားတဲ့စကားလုံးတစ်ချို့မှတပါအထိပယ်ချွတ်ချော်ခြင်းမရှိသည်ကိုတွေ့ရပါတယ်။အခါတပါညာနာကြောင့်မြည်တဲ့ပြန်ဆိုယူဆချက်ကမှန်ပါတယ်။တူကင်းစီကိုတီးမဲ့ကြံ့ညာဆိုရမှာကြံ့ညာဆိုသည်ကချင်းချင်းကြာကြာဆိုတဲ့စကားလိုမျိုးဟိယော်တန်ကိုပဲစုံလို့တဲ့ပေါ်ရနာစကားဖြစ်ပါလေ။ဒါကြောင့်ဟိယော်တန်ကကြံ့ကြံ့တမြင်ကြည်ကြည်ကြာကြာမှဝဟရာလို့ဆိုပါလေ။ပို့လိုက်တဲ့စကားပြီးမှတင်ယောခရန်တို့သည်အတာဒရညံဆေပါဂုံတော်ကိုပါတို့နဲ့တီးမိကြံ့ညာမသိကြော်စောတော်မူသောဖုံးတော်ကြီးသည့်ဖျားသခင်လို့ပြန်ပါလေ။တင်ယောခမှဂုံတော်ကိုပါတို့သည်ပြိုင်မကင်းသောစီဖြစ်၍တီးမိသောအတန်သည်အထက်ဘဝသို့ထိအောင်စိတ်ညံခြင်းမရှိအောင်ကြက်ကြက်ဖြစ်၏ဟုဆိုသည်မှာမှန်ပါပြီ။သွေသည်တတော်ဆိုရမှာသွေသည်ဆိုသည်မှာပြောဆိုခြင်းတတော်မှာအထူးဖြစ်လို့အထူးပြောဆိုခြင်းချီးမွမ်းခြင်းကိုဆိုလိုပါသည်။ပေးလိုက်သောအပြည့်မှာယေရှုကိုသွေသည်တတော်မသိချီးမွမ်းပြောဆိုလျက်နေကြစဉ်လို့ဆိုပြီးတဲ့အတွက်အဘယ်မျှတိကျစွာအထိပယ်ကောက်ယူရိပ်မိထားသည်ကိုသတိပြုဝယ်ပါပြီ။သုံးလူပေါ်လေလာတော်မူပြီးစသည်မေးဆောင်အဲ့ဒီအပိုက်ကိုကြံစားပုံလည်းမလွဲပါလူသမားတို့ရဲ့အပေါ်တုံးလူပါဆိုပြီးဤနေရာမှာမစူဖြစ်တော်မူသောမြတ်စွာဘုရားလည်းကြွလာတော်မူပြီးတော့အရှန်နေနေထုံးနဲ့ရှာမိကြီးကဲ့သို့တပ်ပိညုဒညာရဲ့တရားရှင်လုံတော်ကရင့်မိသောပညာစီမီးနဲ့ပြည့်စုံတဲ့ဟဋ္ဌိပါဠိဆက်ကိုထေရှားစွာဟောတော်မူလို၍ကာယနတအစချီသောကာရနှင့်အဘယ်မီသောစကားဖြင့်စီဝေကြသနည်းငါလာတော်မူခြင်းကြောင့်တင်းတို့စကားအပြီးသို့မလျှောက်တည်းနှုတ်မေးတော်မူပါ၏အဲ့လိုပြန်ဆိုရမှာမေးအဘအပိုက်တို့ကိုပြန်ဆိုချက်ကမှန်ပါ रे တရားလူလူဆိုဒီမှာစေတနာတရားဘလဝါဖြင့်လို့ဆိုလိုပါ रे ရင်းနှီးပညာဘာဆိုလိုသည်မသိပါလို့ဆိုလိုက်တယ်ရင်းနှီးပညာလို့ဆိုမှမှန်ပါမေဖျားဖျားဖြစ်ကြောင်းပညာအရင်းနှစ်ကိုရှာဖွေစဉ်ကပင်လို့ဆိုလိုပါ रे လျာနာထားမလို့ဆွေသောစကားမှာအစပြောထားခြင်းကိုဆိုလိုပါ रे အိပိုက်မှာတော့မူကွဲရှိလို့လှင်းလွဲကြံွယ်တရားရှိပါ रे မတင်ထမ်းမှရှိတဲ့စာအုပ်ကဟန္တာရီမူဖြစ်ပြီးကျွန်တော်ဆောင်နေတူရဲအတွက်ကြောင့်ဒုတိယပိုက်အစုံနာမှာမြတ်ဟစကားလှန်နာထားမှာတရားကျယ်ပွင့်လို့ပါရှိနေတယ်။တချို့သောပေမှုတွေမှာတရားကြီးပွင့်လို့ပါရှိတယ်။တရားကျယ်ပွင့်လို့ဆိုရင်တော့ဘုရားရှင်ကစကားကိုဆောက်ရုံများစပြီးအိမ်တွေဝင်စားလျက်ကတရားကျယ်ဟောတော်မူပါရန်တောင်းမှန်ခြင်းကိုငန်းလေးလျက်လို့အဓိပ္ပာယ်ထွက်ပါရည်။ဒုတိယမဟုတ်ပဲတရားမူတွေမှာဆိုတဲ့အတိုင်းတရားကြီးပွင့်လို့ဆိုရင်တော့ကြီးဆိုဒီမှာတကားမေးဖြစ်ပြီးယန္တနာမြတ်တို့ရဲ့တရားဗန္နာတိုင်းမှာတကားကိုဖွင့်လွှတ်လို့ယူဆနိုင်ပါ रे ။ဤမှာစကားကိုတစားစင်နာပြီးတမာရီကုံမြောက်ပါ रे ။ကြိုက်ရအောင်ယူပါ။အပိုက်သုံးကိုတောင်တက်လို့နေပြီလို့သိရတဲ့အတွက်ဝမ်းသာပါ रे ။အပိုက်သုံးကိုလည်းစကားပြေပြန်ဆူလို့ပို့နိုင်ပါ रे ။အာနာရန်တော်မရှိ။ဗတိနင်းကိုဒလုကူညီရတဲ့အတွက်ကြောင့်ကျွန်တော်မှလည်းရခင်ကစွန့်ထားတဲ့မြမစာပေလိုက်စားတဲ့ဝါသနာအုပ်ကိုပြန်လည်မိထုရရောက်ပါ रे ။မတည်နေရဲ့စားတစားမှာစာကြည့်ရဖန်များလို့ဟုံနေမှာစိုးရကြောင်ရင်းလိုက်တီကိုတတိယမိပါရယ်တင်းတင်းအန်းအန်းကြံ့ကြံ့ကြည့်ကြည့်ပညာပြပါသည်တင်းလဲတင်းတင်းတင်းများမမိမပြောင်းရန်အန်လန်းအန်းသဘောပေါက်ရန်လည်းမျိုးမျိုးကြံမိမိကြံစာကောင်းနှုတ်ကြံမှန်မှန်မှန်နှိုင်းချိန်နိုင်ဖို့တခြားစာပေတွေကိုလည်းကြည့်လို့စိုးရမှာပါသူစီပူပောင်းဝိလိတိတာအခရာဆွဲသုံးအရှင်လုံးကိုတီကုံးပန်းတွင်နေတိုင်းရှင်လုံးဆိုပြီးအရှင်ရထတာရာကိုကံပြုတ်စီရာတော်တုန်နေဆုံးမတော်မူခဲ့ပါရဲ့ကိုကံကိုကြာနာစွာတည်နာလည်ရင်တော့တရားပြုတ်ရီကိုနားလည်ရင်မခံရင်တော့မြမစံကမြမစကားမှာနေစဉ်တုံဆွဲနေကြတဲ့ယခုကာလခေါ်စကဘုံများပဲဤကိုကံပြုတ်ကထုံထုံချက်တွေဖြစ်တော့ဤပြုတ်ဟာအဘယ်မှမြမစာကိုအထောက်ပံ့ပေးခဲ့သည်ကိုစင်ကြံလည်းရှိသေးသည့်ဖြစ်ပါကြောင်းချက်မအတွေ့ရင်အစားအဲ့လိုမျိုးတုန်နေတူစာနဲ့ရင်းနှီးခင်မင်းကြီးညွန်လေးရဲ့ရှိတော်လေတူနဲ့တူတွေ့ဆုံမှုဖို့ရတခါတရံမြတောင်းတာတဲ့စိတ်မပေါ်ပေါက်တဲ့အတွက်အတော်ဆန်းပြီတဲ့မိသည့်ဆောင်မရှိမှလည်းဆောင်မပူပြီးပြီးနောက်အဲ့ဒါကိုကြည့်ကျင်စိတ်မြင်းစိတ်ရှိကြမှာမဟုတ်မိမိဆောင်မသာပဲတရင်စာမှာမြင်းကြီးစိတ်ကြည့်ကျင်စိတ်ရှိကြတယ်
ဆာမရှိငုံလေးထုတ်တူပဲအဲဒါကကြည်ကြည်မြင်မြင်စိတ်လုံးဝမရှိပဲဆာမသာပဲရကျင်နေစိတ်ထားကြတယ်လူလူချင်းမိတ်ဆွေဖြစ်ဖို့အလိုမရှိတဲ့အလားတူသူနဲ့ကျမလေးတွေ့ရအောင်ကြံမေးတွေ့ကြအောင်လုပ်မယ်လို့အားထုတ်မှုလုံးဝမရှိကြရှင်ငုံကိုအလေးရှောက်တဲ့အခါများမှလေးတွေ့ရကောင်းစီလို့တကားမှသတိမရဘူးသူရပညာရေးမှသာခင်မင်းဆက်သွယ်တုံ့ပြန်ကြလေကောင်လူလူချင်းတွေ့ဆုံခင်မင်းရှင်နေဖို့ရကိုမလိုတ
တင်းစာမှာယနေ့သတင်းပြုရဲ့အယုတ်ခန်းကလေးတစ်ခန်းနေစင်ပါတယ်။ကျမလဲလက်စော့ကအဲ့ဒီအခန်းအတွက်၃လူက၃ရံဆိုပြီးအပိုက်၅ပိုက်စားရဲမှာထည့်သွင်းရွေးပို့လိုက်တယ်။အပိုက်၅ပိုက်လုံနေစင်ရဲ့ဆက်ထည့်သွင်းဖို့ပြရတယ်။အဲ့ဒီခန်းအတွက်မကြာရေသားကွညီပါရဲ့တောင်းဆုစာရတဲ့အတွက်ရမရကရေလူပို့ပေးနေတယ်။စာမရီကိုတော့မပို့နိုင်တော့။ဒီအချိန်မှာကျမတို့မြို့မှာအမျိုးသမီးအသင်းဖွဲ့စည်းတည်ထောင်ဖြစ်တော့အဲ့ဒီအသင်းမှာအကျိုးဆောင်ဖြစ်အတင်းရဲ့တောင်းဝန်တွေကိုမပြတ်မလတ်မအားမနေဆောင်ရွက်နေရတဲ့အတွက်စောင်းမမရှိပြီးတော့မပို့နိုင်ခြင်းဖြစ်တယ်။ရှေးကားလောက်သတင်းစာတိုက်ကိုစတဲ့မမှန်တော့။တပန်တို့မှစီယုံကြီးမြို့မှာတီထောင်လိုက်ပြန်တော့အဲ့ဒီစီယုံကြီးရဲ့မြို့သမီးအသင်းဆိုင်ရာအကျိုးဆောင်လုပ်ပြန်တဲ့အတွက်အသင်းနှစ်သင်းနဲ့ပဲမအားအောင်ဖြစ်နေတယ်။အဲ့ဒီချိန်မှာရန်ကုန်မြို့ကနိုင်ငံရေးခေါင်းဆောင်တွေရောက်လာကြတော့ကြောင့်သူတို့သွားလျာလိုက်ကတရားဟောခြင်းတရားမွေးစီစဉ်ရခြင်းကိစ္စရရတွေနဲ့ရှေးကတဲ့အလုံးရှုံနေလျက်စပြန်ရန်စာရင်းရန်အတန်နဲ့ပြက်ကွက်ခဲ့တယ်။မိဘတွေမှာမျက်နှာဖြူတွေနဲ့အလုံးလို့ရတာဖြစ်တော့နိုင်ငံရှိမှကျမတယောက်ကိုပြီးရှင်ပြီးဝင်ရောက်လောက်ကင်ကူညီနေသည်ကိုမျက်နှာဖြူပိုင်းကမျက်ဆောင်မိတော်တော်ဆူလျက်ဖခင်ကိုအမျိုးမျိုးစုဝဲကြတယ်။ဖခင်ကကျမကိုကန့်ကွက်တားမြစ်ခြင်းမရှိပေမဲ့ဘေးရှိသည်ကိုကအရှိန်မွှဲထုတ်ပြောပြတယ်။မျိုးကလာသမျှနိုင်ငံရေးသမားတွေကိုတူတဲ့တိုင်ခံလို့ပွဲကြီးပွဲရံနဲ့ကျွေးမွေးပြုစုသူကိုလည်းမကန့်ကွက်ပဲအကုံကြခံသူကိုကြည်ကျနက်နက်နဲ့ကြည်နေတယ်။တိုင်းပြည်အတွက်လူမျိုးအတွက်ထားရှိကြတဲ့စေတနာတွေကိုကြည်ညိုလို့တတ်နိုင်တဲ့ဘက်ကလှဲ့လှဲ့လဲလဲကူညီပေးခဲ့တဲ့အတွက်ယခုနိုင်ငံရေးဆောင်ရွက်နေသူခေါင်းဆောင်တွေကိုကျမကမသိသူမရှိ။တရားမွေးပြီးလို့ရန်ကုန်ကိုပြန်သွားကြတဲ့အခါသတင်းစာတိုက်ကိုသတင်းပေါ်ရင်ရောက်သွားကြတဲ့နိုင်ငံရေးသမားအချို့ကသူကိုကျမရဲ့ဆေးရထက်တန်ဇွဲမဲ့ပြင်းမှုကိုတဆင်းဖောက်တဲ့ကြားကြတယ်။ကျမထံကိုနိုင်ငံရေးဆောင်ရွက်နေပြီဖြစ်ကြောင်းကြားသိရလို့အလိုက်သိစွာဆောင်းမမတောင်းမဲ့နေခဲ့ကြောင်းနဲ့ရှေ့ကိုတိုးလို့စူးစမ်းဆောင်ရွက်ရန်အားပေးစာရီပေးပို့နေတယ်။ကျမရဲ့ရှေ့ပြီးနိုင်ငံရေးစိတ်ဓာတ်ခံကိုပုံမရှင်းတယ်မှုအကြောင်းပြုပြီးတရုတ်တဘုံမကလေးရှင်မင်းရဲ့ထုတ်ပတိကိုဘာသာပြန်ကမြမလီမှာထည့်ရန်စီစဉ်ပြီးဆိုပြီးအောက်ပါကောက်နှုတ်ချက်ကိုရေးသားထည့်သွင်းဖော်ပြလိုက်တယ်။သခင်တွေရဲ့ယူခံမှုနဲ့ဟိုက်ကုတ်ကိုရောက်လာခဲ့ပြီးမြန်မာပြည်မှာနိုင်ငံရေးကျင်းသမားတွေကိုအဖို့ထား၍ကိုစားဂုဏ်ယူရမယ်မသိစသည်ဟုများမကရှုပ်ကြပစ်တင်ကဲရဲကျင်သူတွေများနေရတဲ့အတွက်အဲ့ဒီအထင်မြင်တွေပြောင်းလဲဖို့သွားစီရင်တကြောင်မတည်နေရဲ့ရှိပြီးနိုင်ငံရေးစိတ်တက်ကိုပုံမရှင်းတဲ့ဆီလိုသည်လဲတကြောင်ကြောင့်တရုံမျိုးသမီးတဘုံမကလေးရှိမင်းရဲ့အထုပ်ပတိကိုရင်းရန်စိတ်ပိုင်းဖြတ်ကရင်းလိုက်ဒီမှာယခုမှနေတန်းသာပြီးခဲ့ကြသေးတယ်ဒါပေမဲ့မကြမီတွင်ပြည်စီချင်းရှောင်းလို့မြမလင်သတင်းစာမှာတွင်ကဖော်ပြမှာဖြစ်တယ်အဲ့ဒီခါမှာမတိတ်တင်ကရှေးကားတက်ပို့လို့မျိုးချစ်စိတ်တဲ့ရင်းနှံခြင်းဖြစ်လျက်မျိုးချစ်စိတ်တဲ့တန်တန်နဲ့ကိုပင်မဲစိတ်ပင်မဲခန့်ကဆင်းရဲညွန်ညင်စွာတိုင်းမြေအတွက်ရုံဝင်နေရရှာသူများနေတကွသူတို့ရဲ့ခေါင်းဆောင်တူဟုပါငကိုကကြီးညိုဟောင်းမှထက်လောင်းကြီးညိုလို့မိကိုသူတို့ရဲ့မိကိုရတို့လို့ဖြစ်ပါစေဆိုပြီးတောင်စုပတနာစေတနာရှင်ညွန်တိုက်တွန်းအားရောက်မိထင်ပါတယ်။ဒါအပြင်တတိတိုင်းမြေတွင်မှလည်းရှင်မင်းရဲ့အကြောင်းကိုတောင်းတင်းအုပ်အားလက်ပြားကဆက်သက်နေအဟုတ်ဟဲ့ပြောကြဆိုကြအကောင်းကြည့်ပေးကြနဲ့ရှေးကားနဲ့မတူယခုမှတခြားစိတ်ဓာတ်တွေတက်ကြွလို့စတဲ့လွန်ကျူထူးထူးခဲခဲယောက်ျားလေးကလည်းလက်သီးလက်ယုံတန်းမိမနဲ့တုံးမှလည်းတပြဲပြဲစက်သိန်းထလောက်အောင်စိတ်မှန်တွင်အုံအုံဝင်ရိုက်ဓမြတိုက်တယ်လို့လှိုက်လိုက်ကြည့်ကြွစီခြင်းနဲ့သို့ပင်ဖြစ်စီကဘာသာပြန်ရ၌မကျွမ်းခြင်းစသောဆလာစီစီရ၌ညံပြင်း၍လုံရင်းကိုရောက်မှရောက်ပါမလားလို့ထွေပြားစွညိတန်တရားရှိမိပါတယ်ရေရတဲ့အချိန်ကလည်းမအားတာအနာနာကလည်းအားရပါရဟောက်ကြဟဲ့ကြရေရသူမျက်လုံးရေတုံးမိမိမိပြီးတွေ့အဆမတည်ရင်နေမကပါဘူးဗျာဒွေးကျူဟိတ်မယောအဲ့တော်တီတီမွေးတာမို့ဘလူချေတော့မဖွေစားသွားမိတင်းဖွေကိုရှင်မင်းမဲ့အပြူတို့နေတကူတွေ့ယူလို့ရေကြလင်လွတ်လပ်ရေးလမ်းကိုထင်လေးရဲ့လွဲပါမလားချစ်မောင်နိုင်ငံရေးဆောင်ရွက်နေခြင်းကိုအပီပီကျမကိုဂယူးတိုက်ပြရာအထိပယ်လျှောက်တဲ့အတွက်ကျေးဇူးတင်ကြောင်းပြန်ချလိုက်တယ်။မြို့ရကိစ္စအသိကိစ္စနိုင်ငံရေးကိစ္စတွေနဲ့နေစင်မအားရှောင်ဖြစ်နေခိုင်း
ရုပ်တရက်ရှောက်တကေဖခင်ကြီးမှာတုံးရံပြီးချောင်းစိုးသေးပါဝေဒနာဆွဲကဲလို့ရန်ကုန်စီးအုပ်ကြီးကိုတင်းဟုထားရပြီးနောက်ဆံဝန်ကြီးတွေရဲ့ညွှန်ကြားချက်အရမိတိလာကိုတွားရမှာဖြစ်ကြောင်းအကျိုးအကြောင်းသိရတဲ့အတွက်ဖခင်နဲ့တွေ့ဆုံရန်ရန်ကုန်ကိုလိုက်လာခဲ့ရတယ်။ရန်ကုန်ရှားလို့ဆေးရဲလောက်ကြာမှာကျမနာမည်ရောက်တဲ့စာတွေကိုအင်္ဂါတစင်လူစုံနဲ့ပို့ပေးပြီးအဲ့ဒီပို့ပြီးတဲ
ဒီနေ့ကတော့ဒီမှာပဲဖြစ်ပါတယ်။ရန်ကုန်မှာကြာနေလို့ဆိုင်းယောင်းနောက်ကြတဲ့ဖြင့်ဆာမရှိလို့မိမမြင်လည်းမသိတော့။ကျမမှမူတတ်တဲ့ယောဂဝေဒနာရှိတော့ဖခင်မိတိလာကိုထွက်သွားတော့လေနေရမျိုးကိုမပြန်သေးပဲ။ရန်ကုန်မှာနေကဆွန်လေးပြားလည်းအင်ဒိုမာမာစီတိုက်ကဆ ਿਆ ဝင်နဲ့ကုသစီစားနေရတယ်။အင်ဒိုမာမာစီတိုက်ကမြမလေးသတင်းစာတိုင်းနဲ့ကလေးရဖြစ်တယ်။ဒီကနေ့နနက်မှုတော့စေးတိုက်လာရင်စေးတိုက်ကိုထွက်မလာခင်ကလေးအင်္ဂါပို့လိုက်တဲ့အိရစာကြောင့်စေးတိုက်မဝင်ခင်အပေါဝါကလန်းလို့သတင်းစာတိုက်ကိုမျှော်ကြည့်လိုက်မိတယ်။စေးတိုက်ထဲမှာဂျပန်ဆရာဝန်မကလေးနဲ့စကားတိုင်းပြောနေကြစဉ်မျက်နှာမူယာတက်တက်မှာတယ်လီဖုန်းကိုသွားမြင်တဲ့အတွက်ထိုင်ရာကချက်ချင်းထပြီးတယ်လီဖုန်းလမ်းညွှန်မှာမြမလင်းဖုန်းနံပါတ်ကိုကြည့်ကအိရာထံကိုဆက်လိုက်တယ်။ဘသူကိုတွေ့ကြင်မှန်တယ်ဆိုပြီးအိရာဌာနကပြန်ချားတဲ့ရှားရီ။ကျမကအိရာဦးချစ်မောင်နဲ့စကားပြောလို့ပါတယ်လို့ပြန်ပြောလို့အဆုံး။ကျွန်တော်ပါပဲ။အခုစကားပြောတာဘသူပါလဲဆိုတဲ့အဖြေနဲ့မေးတွေ့လျက်တန်းပြန်လာရီ။ကျမမတင်တင်ပါပဲ။ရန်ကုန်ရောက်နေလို့ပေးတဲ့စာကိုအခုမှအိမ်ကပို့လို့ဆောင်းမပို့ဖို့လိုပါသေးသလား။နောက်ကျနေပါပြီလားလို့ပြောလို့မဆုံးခင်မေး။အခုပဲကနေဆက်တာပါလေ။ရန်ကုန်ဘေးတော်ကရှောင်းနေပါတလေလို့မြ мян ထက်တဲ့မိသားနေကြရတယ်။အင်ဒိုဘာမစိတ်လိုက်ကဆက်ပါတယ်။ရန်ကုန်ကိုဆွလို့မဆုံးရတဲ့ခင်မေကျွန်တော်ခုပဲအင်မြတ်တမင်းစားမလို့ခန်းကထွက်ပါပြီ။တယ်လီဖုန်းတန်ကြောင့်ပြန်ဝင်ပြောရပါတယ်။ကျွန်တော်ခုလာပါမယ်။ကျွန်တော်ကိုစောင့်ပါလို့ပြောတဲ့တန်နဲ့တကွတယ်လီဖုန်းကလွတ်ကျတယ်မှကြားရပြီးကိုနေရာကိုပြန်ထိုင်နေလိုက်ရှာတယ်။အဲကမ်းမှလူရှင်းလွတ်နေတယ်။ဆောင်မလည်းနှုတ်ဆက်လို့အပေါ်ကိုတက်သွားပြီးကျမတူရဲရှိတော့ခွန်မော်ကရန်ကုန်ကိဆက်တင်းစားကိုဖျက်ဖက်ရင်အိရလာကိုစောင့်နေတယ်။ချုံကြဟောက်ပတ်နေတဲ့မျက်နှာပေါ်မှာမျက်မှန်ထူးထူးကြီးတက်လျက်ဟောင်းနှဲလိုပုံနှိုင်းမကြတဲ့ပင်နေအင်ကြီးထူးချမ်းကြီးကိုဝတ်တာကအစင်မပေါ်တဲ့ပိုးလုံးကြီးတပန်းနန်းနဲ့ကပန်းနှင်းရုပ်ပေါက်နေတဲ့လူတယောက်ကျမမင်းမရန်နေသည်ကိုကျမမမြင်သည်။စီဆက်တဲ့ကလာကစီဆက်ရမှာမီးထိုးပြလိုက်သည်ကိုကြည့်မိလို့သာနှဲ့ကြည့်မိတော့တယ်။မတည်နေဟာခမားပဲနော်။အဲ့လိုမိမိချင်းသူကလည်းအိရာဦးချစ်မောင်မဲတိလိုက်တယ်။သူရဲ့ဟောက်ပပက်ဖြစ်နေတဲ့မျက်နှာနဲ့ဖြိုစွနေတဲ့ဇမင်းတို့ကိုကြည့်ကမုတ်ချအေကန်30ကျော်40စီတို့လှင်မြန်သောအဟုန်နဲ့ကြီးကဲ့နေသူဒူးလို့ထင်မှန်လိုက်တယ်။တည်တဲ့ခံညာလို့လေးစားကြည်ညိုလောက်တဲ့ရင်းကျက်တဲ့အင်တွေကြောင့်ခံမန်းတဲ့တက်ထက်ပို့လို့ကြီးချင်းကြီးနေအောင်မယ်လို့လည်းအောင်းမြင်လိုက်တယ်။မျက်မှန်တူတူကြည့်အောင်ကဆူရှထက်မြက်တောက်ပနေတဲ့မျက်လုံးနဲ့လဝါတဝါမကကျဲတဲ့နှစ်ပွင့်မြင့်ကျဲကြီးကသာပညာဉာဏ်ရှင်းတဲ့ထက်မြက်မဲ့တူတူဆိုပြီးကမထန်းရုံအသေးကိုဆဲပေးနေတဲ့ကဲသူရှိတယ်။သူမျက်နာကကြည်ကျင်းလင်းလင်းရှိနေတဲ့မျက်နှာမျိုးကဲ့သို့မဟုတ်ပဲသူမျက်နာတစ်ပြင်လုံးထူးထူးခြားခြားမှောင်နေတဲ့ခြင်းဟာကြောင့်ပြုံနှုတ်တဲ့ရှင်းဟာကိုမမြင်ရ။စင်ရင်ဝေစားဖို့နေမှာသူနဲ့ခိုင်းမကြဆိုင်မကြနဲ့ကိုယ့်ရုပ်ကံရရှိတော်လဲတသက်ရက်ဝတ်ထားတယ်။ဝေတယ်တွေကပင်လီကျန်းတပတ်နွမ်းကိုလုံချင်းအစီမရှိထဲနဲ့ဖြစ်ပြီးကိုကုတ်ကိုပြစ်ဆက်လက်ခတ်ထားသူကြွားကြောင်းဝင်မရှိသူတယောက်မှသိရတယ်။ဝေတယ်ကိုကြည့်လို့လူတယောက်ကိုဆုံးမြတ်ကြစတယ်ဆိုရင်တော့အိတ်ထဲမှာ50မျိုး30ချက်မျိုးရှိမှထိနိုင်မဲ့လူစားမျိုးမဟုတ်တဲ့ကဲ့သို့တွေ့ရတယ်။သူ့လက်ထဲမှာအင်နိုယာပသိမ်တိကြီးညံ့လို့ခြေထောက်မှာဖုံးကြီးစီးဖက်နေကြီးဆွတ်ထားတဲ့အတွက်ကြောင့်ခေပညာတဲ့လူတယောက်ပါလို့ဖျားဆူကြံစီကိုကျိန်ွယ်ပြောရတော့မလို့ဖုံးကြီးလူထွက်ကြီးနဲ့အလွန်တရာတူလာတယ်။နှစ်မိနစ်သုံးမိနစ်ခန့်ပုံမန်းကိုဖမ်းကြည့်လျက်ကထိုင်ရနေရထိုင်ခင်းနှုတ်ကိုပေးလိုက်တယ်။ကျော်ရှင်းတဲ့ရက်တောက်ပတင့်လွင်နေတဲ့အနောက်နိုင်ငံပြည်အဝိထေကောင်းတို့နဲ့ပွဲထိုင်သွားတဲ့ကဲ့သို့ကြာကြာနာနာပြီးလင်းဝင်စားစီရင်ထားတဲ့ကျမကိုကြည့်ကသူမှအံဝန်သွားတဲ့အသင်ကိုပါလှင်းလင်းမြမြကဲခတ်မိတယ်။ဦးချမငိုတရတာအလိုမန်းဝမ်းသာပါလေ။ကျမရန်ကုန်ရောက်နေရကြပါပြီ။တဲတဲ့အင်ကဒီစိတ်တိုက်မှာဆီယမတ်လုံနေလို့သူ့တိုက်တွန်းချက်ရဒီစိတ်တိုက်ကဆီယမမနဲ့စီးစားနေရနဲ့ပြန်မှုကရက်ကြပါလား။ပြေးလိုက်တဲ့စာလေအင်ကပို့လိုက်တာဒီနေ့မှရလူလေ။အဲ့ဒါဆောင်းမမေမေမီတယ်လီဖုန်းဆက်ပြီးမြင်လိုက်တာပါ။ကျမကိုမကြည့်ပဲခင်းထားတဲ့တမန်တလင်းကိုသာငုံဆိုင်ကြည့်နေတယ်။ငင်ငင်သက်သက်ကြီးထိုင်လို့တစုံတရာကိုလေးလေးနက်နက်စဉ်းစားနေလေဟန်ကဲ့သို့ဖြစ်တယ်။အထူးထူးသတင်းစာအတွက်ကပြည့်စုံသွားပါပြီ။နေကောင်းအောင်စေးတာအေးအေးချမ်းချမ်းအနားယူပြီးမှုဝဲပါ။ရန်ကုန်လာတာကျွန်တော်မသိရတဲ့အတွက်ဆောင်းမပြန်လို့နေမြမကောင်းလို့လားလို့တွေးမှုမိသေးတယ်။ကိုကန်းပြိုနဲ့ဂါရာ60ပြိုတော့ကုန်သွားပါပြီ။အခုဘဲပြိုတက်မယ်ကြမ်းသေးလေ။ယခုလောက်တိမ်မွေးညင်သက်တဲ့အတန်မျိုးကိုကျမတကားမှမကြားဘူးကေ။အတန်ကြားရုံနဲ့
ဒေါသလောဘမောဟမရှိသူလူဝဲလူပြောင်တယောက်မဲအကဲခဲရှာနိုင်တဲ့အတန်ဖြစ်တယ်။ကျမတို့တံဝရပြုတ်ကိုတက်ချင်ပါတယ်။ဒါပေမဲ့အဆောင်မရှိဘူး။အခုပြန်မဝေသောင်းရမှာပဲ။တံဝရပြုတ်ဟာကိုကဲတဲ့ခတ်ပါလား။ဒီပြုတ်လေကိုကဲလိုပဲခတ်တာပဲ။မတင်နေကိုကျွန်တော်တောင်းမဲ့ကျင်တာကဒီဆောင်ကိုကိုရိုင်းဝေပါနဲ့ကျွန်တော်ပေးပြရစီ။ဦးချင်းမမအစင်းသိရှိလို့လား။အစင်းသိတော့မရှိပါဘူး။ဒါမဲ့လွဲပါတယ်။ဒီပြင်ဘာဆောင်များအလိုရှိသေးလေ။ကျမမှာကြံတာရှိပါတယ်ဘာသာဥရေမပြောနိုင်ပါဘူးဟန်သာဝရီတို့ပြည်ကြီးမဲ့နိုင်တို့ဇမုတ်မိတ်ဆွေတို့သွားပြီးမြမစာဥတွေလမ်းရှာပြီးတော့နှိမ့်ချတဲ့စာဥတွေဝယ်သွားမယ်လို့ကြံစီထားပါတယ်အခုဗမာတဲရလေလမ်း90အိမ်နံပါတ်145မှာတဲပါတယ်ကျွန်တော်တို့စီကိုစောင်းမားတွေနေစဉ်သတိပြုရန်ပိုက်တွေရေးဖို့ပေးနေတဲ့အတွက်မြမလင်းတိုက်ကိုစားတိုင်းမီကိုစားကျွန်တော်ကျေးဇူးတင်တဲ့အကြောင်းလူချင်းတွေ့ရလို့ထပ်ပြောပြရစီကျေးဇူးကြီးပါတယ်မတင်နေကျမလေကလေးထိုင်ပေါ်ကရှော့ကျသွားတော့မလားဖြစ်သွားတယ်။ဆောင်းမပုတ်ခြင်းထက်ဆောင်းမရင်းနိုင်အောင်ဖန်နီးလို့စော်ချင်းမြေပေးခြင်းနေစဉ်မှာမလည်းမပြတ်တဲ့အလုပ်တွေကြားတွေကပြုတ်ကပြားတွေကိုညှို့ချတင်ကြပို့ချပေးခြင်းရင်းမြစာရီမှာလည်းမှတ်သားလောက်အောင်အင်္ဂလိပ်လိုအမျိုးမျိုးမြန်မာလိုလည်းစာညွတ်ပေါင်းစုံလို့နဲ့ဘူသူရဟင်းလေးအိုးကြီးတဲ့ဘွဲကျမစီကဖိုင်နွေးကြီးနေနေမှာရှိတဲ့သူ့ရဲ့စာရီကတက်တေကန်ရှိနေခြင်းတို့ကြောင့်သူကကျေးဇူးတင်စရာစိုးစင်မှာမရှိပဲကျမကသာကျေးဇူးတင်ရမှာဖြစ်တယ်ကျမလာတဲ့ဒီကျေးဇူးတွေကိုကျမဘယ်လိုတင်လို့ဘယ်လောက်တန်ဖိုးထားချောင်းကိုတော့ကျမဟာပဲကျမသိတယ်။အခုလို့ကျမကိုကျေးဇူးတင်ချပြောလိုက်တဲ့အခါသူ့ရှိမှအနည်းမပြောက်ဖြစ်သွားတယ်။တိုင်းပြည်နယ်မြမလင်တိုင်ကကျမဆောင်မတွေအတွက်အကျိုးရှိရတင်လို့ကျေးဇူးတင်ကြရမယ်ဆိုရင်တော့ဆောင်မရှိသူကိုကျေးဇူးတင်စရာမဟုတ်ပါဘူးရှင်။ဆောင်မရေးနိုင်အောင်ဆောင်မဖြစ်လာကိုညီချင်းမြင်ပေးတဲ့ဦးချင်းမောင်ရဲ့လုံလာတဲ့စေတနာကိုသာကျေးဇူးတင်ကြဖို့ရှိပါတယ်။ဒီဆောင်မတွေကြောင့်ဦးချင်းမောင်ကိုဝိုင်းပြီးကျေးဇူးတင်ကြရင်တော့ကျမကသူတို့တွေတည်းပို့ပါရေးဆိုတာတော့ကျမပြောနိုင်ပါရဲ့တတော်များမလုပ်ပေနေတယ်စကားပြောပြောရင်စကားမရှိတကယ်သူစိုက်မိတိုင်းဟာစိုက်ကြည့်နေတယ်ညင်နေတဲ့အချိန်မှာမိနစ်လောက်သာမဟုတ်နိုင်ဝက်ခန့်များအချိန်ရောက်လာသည့်တိုင်အောင်ဘာတစ်ခုမှမပြောပေစိတ်စိတ်နေတယ်စေတိုက်ဧကန်ကိုကို့အိမ်ဧကန်လူမျိုးအတုံးချနေရတဲ့အတွက်အားနာလာတယ်သူတယောက်တည်းသူ့အိမ်ထဲမှာညင်သက်စွာထိုင်နေတကယ်သူထိုင်နေတယ်သူ့ကိုဆက်ပြောစရာစကားရှာလို့မရပေဖြစ်နေတယ်အိမ်ကိုပြန်ချင်တဲ့စိတ်ကလည်းစောနေတယ်ထပြန်သွားရမှလေခက်တော်တယ်စကားတကုံးမှမပြောဘဲငုတ်တုတ်ထိုင်နေကြတာကိုစိတ်လိုက်တွေကလူတွေကဘာများထင်မလဲလို့လေပူပန်ရသေးတယ်ကျမနာမရှိနေသည်ကိုဘာမှပြောစရာမရှိသလိုလုံနေလို့စကားဆက်ဖို့တောင်ခံနေတယ်နိုင်ခွဲမှတနိုင်နီးနီးရောက်ရှိလာသည့်တိုင်အောင်ဘာတကုံးမှမဟာတော့ကျမကိုသူကအလိုက်မသိတဲ့တငယ်မလို့တင်တင်စကားပြောင်းလို့ပြီးလူချင်းခွဲမှပဲလို့အကြံယူကလက်ခံရင်ကြီးကိုသူ့ရှိမှဖွင့်လိုက်ပင်လိုက်လို့ပြီးတော့သွားချိန်သိရင်ပြလိုက်ပြီးကျမမနဲ့ပြန်စိတ်လိုက်ကိုတော့ဆယ်နိုင်လောက်ရောက်ပါမယ်ဆောင်ကိုဒီကိုပဲပို့လို့ပေးပါ။ကျေးဇူးတူပဲတင်ပါရီ။အဲ့လိုပြောလိုက်တယ်။ကျွန်တော်ပဲလာပေးပါမယ်လို့ပြန်ပြောလျက်ကထပြန်သွားရမယ့်အရင်းလက္ခဏာကိုဘိတ်ဘိတ်သာနားမလည်တကယ်သူစိုက်မိထားရကွန်းသာစိုက်မြင့်စိုက်ကြည့်နေတယ်။ကျမကအရင်ထပြန်ရမိမှသူ့စီသွားရောက်တိတ်ဆုံခြင်းမဟုတ်ဘဲသူကကျမစီလမ်းလဲတာဖြစ်တော့အရင်ထပြန်သွားရမှာကိုအလွန်အားနာလိုနေတယ်။သူပြန်ပြီးမှဖြစ်စဉ်အထူးထလို့ပြန်ချသည့်ဖြစ်စဉ်ပြန်မကောင်းနေမေ။အချိန်ကြာလာလေးလေးဘလို့လူပါလိမ့်ဆိုပြီးကျမစိတ်မှာအစင်းဆိုင်ရခက်လာတယ်။ဆရာဝန်နေလေအပေါ်တက်ကနေလေချိန်ကြာရောက်လို့အလုပ်ပြန်ဆင်းလာကြပြီ။စကားမပြောကြဘဲခုချိန်ထိငုတ်တုတ်ထိုင်နေကြတဲ့ကျမတို့နှစ်ယောက်ကိုတစ်စိတ်တစ်ဆောင်ကြည့်လို့အကဲခတ်နေကြတယ်။ကျမလည်းအနေကျက်နေတယ်။တမင်နှစ်ထက်တမင်နှစ်အနေကျက်နေတယ်။ကျမသွားပြရစီတော့လို့ပြောချင်လာတဲ့စကားကလည်းဗစက်ကမထွက်နိုင်။ကတိကောက်ဖြစ်နေတဲ့စိတ်နဲ့သာမြင်မြန်ပြန်မာတော့လို့ကြိတ်လို့ဆူတောင်းရတယ်။ကြာတဲ့သာကြာနေတယ်။ပြန်မဲ့အရေးလက္ခဏာလေးမရှိစပွဲနဲ့မျက်နှာမကွာပဲကြုံကြုံရှုံရှုံငင်းငိမ့်စင်စင်ထိုင်လို့သာနေတယ်။ဆရာဝန်ကြီးရဲ့ဖက်နဲ့တန်တွေကကျမကိုပြန်တော့လေလို့နှင်းနေတယ်လို့အောက်မေ့မိပြီးစိတ်မလုံးပဲဖြစ်နေတယ်။ကျမအိမ်မှာအဖြစ်ကတက်နိုင်လို့တနေ့လုံးတညလုံးထိုင်နေနေကိစ္စမရှိ။ကျမတသက်မှာဘေသောကမှမလုပ်ဘူးတဲ့အလုပ်ကိုလုံးလုံးလိုက်ရတယ်။ဦးချစ်မမနေ့ပြန်မှာတွေးကြသေးတာပေါ့။ကျမတင်းအိမ်ကတမင်စာစောင့်နေကြမှာမို့ကျမပြန်မှုရခွင့်ပြုပါအောင်။ဦးချစ်မောင်လေအဲ့ဒီကမှကောင်းမှပြီဆိုလျက်ကျမရှိကတော်တော်လက်လက်ကြီးထားလျှောက်ထွက်သွားတယ်။ပြောတာပြောနိုင်ရပေမဲ့ကျမမှာ200လျှောက်သွားသလားလို့အားနာလိုက်တယ်။သူမှတော့လွတ်ပြီးကျပြီးဆိုသလိုမျိုးပေါ်မတက်လက်စွာထွက်သွားတဲ့ပုံမှန်ကိုကျမလုံးလုံးနားမလည်နိုင်။နောက်တစ်နေ့မနက်ကံကောင်းတီမှာကျမစေတိုက်ဝင်မှာသူ့ကိုစေတိုက်ဝါမှာတွေ့ရတယ်။သူ့ကိုမင်းကတွေ့တဲ့အချို့အတိုင်းမလဲမဖယ်ပဲတွေ့ရတယ်။နှစ်ချိန်တွေ့ရရုံနဲ့ကျမမြင်မှာမူတည်သွားပြီ။သူ့ကိုစေတိုက်ကိုခေါ်မသွားပဲအပေါင်းအမပဲရက်ကဆောင်းအတွက်ကျေးဇူးတင်ကြောင်းပြောလိုက်တယ်။စကားတကုံးမှပြမပြောပဲခေါင်းကြီးကငုတ်ဆိုင်ထားတယ်။စာအုပ်တိကြီးမှုဝင်များလာတာပါလား။အဖိုးပေးခဲ့ရရင်အဖိုးပေးပြစီလို့ထပ်ပြောသည့်ကိုလည်းစကားတကုံးမှပြမပြောပဲနေတယ်။စ
ဆောင်ဘိုးကိုထမင်းမေးဝန်လို့စေးလိုက်တဲ့ဝင်တော့မဲ့ဟန်နဲ့ကျေးဇူးတင်ကြောင်းကိုနှစ်ကြိမ်သုံးကြိမ်ထပ်ပြောမှာဆောင်တွေဝယ်ပြီးပါပြီလားလို့မေးတယ်။မမေရသေးကြောင့်ကျမကပြန်ပြောတယ်။ဖဖို့ကောင်းနဲ့ဆောင်စင်းကလေးတင်ရကျွန်တော်လုပ်ပြီးမနေ့ပြန်ဒီချိန်လောက်မှဒီမှာလာပေးပါမယ်လို့ပြောတယ်။ကျမကကျေးဇူးတင်ကြောင်းထပ်ပြောပြီးအတင်းနှုတ်ဆက်ကစေးလိုက်တဲ့ကိုဝင်ခဲ့တယ
สาวเสียงลาบีเหม่สูรุไทยสาวนี่อะไรเสียดายแค่ไหนมาลุยมีอะไรรอตัวไทยเสียนี่อายาบุนี่อากาศทากิกาเสียดายว่ามาตุลาโกเชี่ยสาวนี่เลยดาวเราจะมารอตุเป่านารีนี่ก็ไม่ละมาจริงดิโอเคแต่ตาบารีเสียงเราลบีบาบีจิมาบ้าเพราะเราต้องไปมาเลยจะมาจะท้าสาวนี่บารีจะมาคุยไปต้อนรับไหมเที่ยวได้ต้อนมาละพ่อมาเป่าละมาเป่าว่าอู้พ่อมาเขาเที่ยวเที่ยวไปต้อนมาบ้าก็สามเชียว มาเก้ามาอู้ฉันก็มีมาเมื่อกี้เดียวเดียวตัวบุเพื่อนมาซีซ่าเอลูจะน้องมาเที่ยวมาโอเคมาถึงนี่งูพอสาวสาวพี่สาวใส่งูไล่ปูจะมาเลยสาวใส่งูตัวบุยาจะน้องไปร้องงามมาอุ้มลีเก้าบ่าวพัดเนี่ยสาวเจงูแสดงจากกูได้ยุ่ยเฉยบีเว็บไลน์จะมาเลยเชื่อใจมาพี่เอาไปชนีเลยจะมากูจูตาสาวสาวสาวหนูเลยเส้นนี้ลงเนี่ยไล่ปูจะเนี่ยเปล่ากูช่างมาแต่เนี่ยเนี่ยไม่มาเชยสาวเจงูช่วยลูกเว็บไลน์หนูเลยจ้ะไล่เจเนี่ยสุรามาเลย ตัวเองเสียดนาได้ตัวเบี้ยวเจนอาพี่เจตัวเองเบี้ยวมองอ่ะลงที่จีเลยแต่การลงชีดูดูพี่เจ้าตัวเนี่ยตอนเองพาเจ้าเนี่ยกูยืดจอดว่าปุ๊บยามชีดอเลยตัวเดียวที่ก้าจะมากูมีตาบ้ามูแต่สิ่งที่เอเซียเอาใจเดียวเนี่ยคิดด้วยตัวนี้สูบีก็ยังมากูรำคาญจริงเสียดายก้าเสียมาเนี่ยเสียมูนี่ก้าเลยจะมาลงนี่เอาชนะปวดใจตัวใจเนาะเพื่อให้ตัวที่จะมากูเลยปุ๊บเป็นชาเลยจะมาเบี้ยวหัดเจนี่เลยซาดิอาเกเรก้าจะมาบอกมาสาวสาวกุญญ์นาร
လို့လက်မခံမင်းညင်းဆက်ရမှာကိုမလုပ်ချင်တာနဲ့နောက်ဆုံးမှဘသူပါတည်တယ်လို့သဘောထားကဦးချင်းမောင်လိုက်ပို့နိုင်မယ်ဆိုရင်တော့ကျမကိုလိုက်ပို့ပါကြီးစုကြည့်လာပါလိမပို့ပြရစီနဲ့ကျွန်တော်ပို့လို့မဖြစ်ပါဘူးရှင်ကျွန်တော်ခုမတည်နေနဲ့ရေစကားပြောနေရတာနုံလှပါပြီကျွန်တော်ဘယ်မိမနဲ့မှမရှင်းနိုင်ဘူးပါဘူးဘယ်မိမနဲ့မှလည်းခီးတူမသွားဘူးပါဘူးကျွန်တော်မိတ်ဆွေတွေကကျွန်တော်မိမနဲ့အလုံကင်းတဲ့လူတယောက်လို့ကျွန်တော်ကိုသိနေတော့ခုလိုနှစ်ယောက်သွားတာတွေ့သွားရင်တော့ကျွန်တော်ကိုဝိုင်းပြောကြပါလိမ့်မယ်ဝိုင်းတော့ကြပါလိမ့်မယ်ကျွန်တော်ဆောင်စီထိန်းသိမ်းလာတဲ့တိတ်ခါတွေကိုသူတို့နောက်ကြမယ်ဆိုရင်တော့မကောင်းပါဘူးကျွန်တော်နဲ့မိမဟာကျွန်တော်အဖို့မှာတခြားစီရောလို့မရလို့လိုက်ရမှာခက်နေပါလိရှင်။အော်အော်ဒါကြောင့်ကျွန်တော်လိုက်ပို့နိုင်တာကိုတွေးပြီးတော့ဝမ်းနဲ့နေပါလိဟုတ်ကဲ့ဟုတ်ကဲ့ဦးချင်းမောင်လို့ဂုံဒီအကြီးတဲ့ပုပ်ကိုကြီးတယောက်ကကျမလို့မိန်းကလေးတယောက်နဲ့သွားရရင်တော့ရှိသမျှဆောင်စီကလေးများတိတ်ခါတွေရှော့ကုန်ပြီလို့အများထိတ်ကုန်မယ်ဆိုရင်ဘာဖြစ်လို့များကျမကိုလိုက်ပို့ချင်ပါလေလို့ထုတ်ပြောတာလေမိမအောင်ရှောက်ချင်တဲ့တိတ်ခါဘောကိုဆောင်စီနေရပါတယ်ဆိုတော့ဦးချင်းမောင်ရဲ့ခဲခဲကိုပြောပြလို့တော့နားလည်သွားပါပြီလိုက်မပို့နိုင်နဲ့ရင်လို့ဘာမှဝမ်းနေစရာမရှိပါဘူးလိုက်မပို့တဲ့အတွက်ကျမကသာဘလောက်ဝမ်းသာစရာဖြစ်ရမလဲဆိုတာကျမပဲသိပါတယ်ကျေးဇူးများကြီးတင်ပါတယ်ဦးချင်းမောင်သွားပါအောင်မေးပြောပြောဆိုဆိုကျမလည်းမြင့်ထားဘောကိုလှန်တက်ကလှဲ့လို့မှမကြည့်ပဲထွက်သွားသွားတယ်။အသားတွေလည်းအေးဆက်နေတယ်။ကျမပြန်ပြောခဲ့တဲ့စကားတွေကိုဘာပြန်ပြောခဲ့သည်ကိုမနှဲပြန်စူးစမ်းစဉ်းစားကြည့်ရတယ်။လိုင်မပို့ခြင်းတည်းရဲ့နဲ့သူ့ကျေးဇူးသူ့ရဲ့စေတနာတွေကိုရိုသေထောက်ထားကဇွန်းနဲ့လက်ခံလိုက်ရတာဖြစ်တော့ယခုလိုလိုင်မပို့ဖြစ်ခြင်းကိုကျမအတွက်ဝမ်းသာစရာဖြစ်လာတင်မာလျက်ကသူ့ဘက်ကသာသူ့ရေးကြည့်လို့မိမသားအတွက်တော့အရေးကြီးစရာမဟုတ်တဲ့အောင်လို့ပြောလိုက်ပုံကိုတလန်းလုံးခံမြင်နေတော့တယ်။လိုက်ပို့ကျင်ပါတယ်လို့ပြောပြီးစကားပြက်ကရထားချင်းကသူ့ခက်ခဲသူ့တွင်းနေလို့မဆက်နိုင်ဖြစ်နေရန်ရှိတယ်။ကျမဖို့မှလိုက်ပို့ကျင်ပါတယ်ဆိုပြီးစကားရထားချင်းကိုအခွင့်တောင်းနေလို့ထင်မဲ့စရာပဲရှိတော့လိုက်ပို့မှပြောလိုက်ရချင်းဖြစ်တယ်။နောက်ဆုံးကျမကပဲစောင်းဆိုင်လိုက်ပြပါလို့တောင်းမဲ့ခေါ်စီကမူသူ့မှာဒီလိုဖြစ်နေတဲ့အတိုင်းတခြားလှင်လွဲလို့ပြောစရာရှောင်စရာအများကြီးရှိတယ်။ယခုလိုပြောလိုက်ခြင်းအတွက်မိမနဲ့ကင်းလာတယ်၊ရှင်းလာတယ်ဒါကြောင့်လေးစားထိုက်တဲ့ဂုံမြူအပ်တဲ့ချီကျူးအပ်တဲ့ဆိုပြီးနည်းနည်းမှမထင်လိုက်မိလူတို့မျိုးပဲလို့တွေးမိပြီးဘလုံးလူတို့မျိုးလဲဆိုတော့မှတ်ချက်ချရမယ့်အချက်ကိုတော့စဉ်းစားမရအောင်သာဖြစ်တယ်။ဘလုံးလူလဲ။တုံးရတန်တိုင်းစိတ်လိုက်ကိုမသွားပဲနေလိုက်တယ်။စေတို့ပြီးလို့တုံးရကျော်မှစိတ်လိုက်ကိုတပန်စေတော်ထိုးရလိမ့်မယ်။တုံးရမြောက်တဲ့နေ့ည9နာရီလောက်မှကျမအခန်းထဲမှာလှဲနေစဉ်အင်းရှိကကျမကိုလမ်းကော်တဲ့အင်းရှိမိကြီးရဲ့တန်းကိုကြားရလို့ထွက်ခဲ့တယ်။အဲကဲမှာအင်ရင်းသာကြီးထိုင်နေတဲ့သူ့ကိုတွားတွေ့ရတော့အလွန်တရာအံ့ဩသွားရတယ်။အော်ဦးချစ်မောင်မလားလို့ဟမ်မနေလောက်ကနှုတ်ဆက်လျက်ကလဲထိုင်မှာဝင်ထိုင်နေ။သူ့ရုံမှာတုံးရက်အတွင်းပိုးအစားသွားသလိုထင်ရတယ်။ပါနဘက်ကလည်းရခင်ရက်တွေထက်ခွက်ချိုက်ဝင်သွားတယ်လို့ထင်မှရတယ်။မျက်နှာလုံးပြန်နေတယ်။
မိမိချင်းအလုံးကဲကဲမိတယ်။ဘာနဲ့လာပါတယ်လို့စကားတခုမှမပြောလို့စကားပြောအောင်လုပ်ကြတယ်။ကျွန်တော်ချင်းချင်းရှောက်လာပါတယ်။စေးတိုင်းမလာလို့ပြန်များသွားပြီလားလို့ပူနေတာပါ။အော်စေးတိုင်းကိုရောက်သေးတယ်ပေါ့။တော်တော်မေးပါတယ်မလာဘူးလို့ပြောကြတယ်။ဟုတ်ကဲ့စေးသုံးရချထိုးရလို့မနဲ့ပြန်များသွားရပါလိမ့်မယ်။တော်တော်မေးတာကဘာကိစ္စပါလဲ။ကျွန်တော်စားစောင့်ရှိထားတာပေးဖို့ပါပဲ။အဲ့လိုပြောပြီးအိတ်တွေကစာကိုထုတ်ပေးတယ်။မတင်တင်ကျွန်တော်မှားခဲ့ပြီမတင်တင်မှားချင်းချင်းမှားခဲ့ပြီအဲ့ဒီအကြောင်းမှကျွန်တော်တို့ရဲ့တာသိရတော့အကြောင်းအပြောခံရရင်ကျွန်တော်တို့ရဲ့တာအပြောခံရတဲ့ကိစ္စဖြစ်ပါလျက်မတတ်မညာဖွင့်ရပြောဆိုခဲ့မိခြင်းအတွက်မတင်တင်ရဲ့စိတ်မှာကြီးစွာသောနှောက်ယှက်ဖြစ်သွားသည့်ကိုဖြစ်ပြီးမှပဲသိမြင်ရပါသောကြောင့်လူမိုက်နောက်ကနောင်နာရရှေ့ကစကားလာဖြစ်ရတော့တယ်။အတူလိုက်ရှင်လွန်လာပါလျက်မလိုက်နိုင်ရမှာတစုံတရာသောအကြောင်းကိစ္စကိုလှိလွဲဖော်ပြနိုင်တဲ့ဉာဏ်ရှိရင်တော့မတင်တင်မှရှုခဲ့သူစိတ်နှောက်ယှက်ဖြစ်ရမှာမဟုတ်ကျွန်တော်မှလည်းမတင်နေစိတ်နှောက်ယှက်ဖြစ်သွားတာကိုသိမြင်လိုက်ရတဲ့အတွက်ကြီးစွာနောင်နာရလို့စိတ်မကောင်းဖြစ်ပေါ်ရမှာရှိပါကျွန်တော်မှားခဲ့ပါပြီမတင်တင်မှားကြည့်ကြည့်မှားခဲ့ပြီအဲ့ဒီမှားရဲ့အပြစ်ကိုမတင်နေရဲ့မြင်ရတာထွက်သွားတဲ့အချိန်ကစလို့ယခုတိုင်ပြင်းထန်စွာခံစားနေရပါတယ်မတင်နေတဲ့ကမေးပြောင်ပြလိုက်ပြီဖြစ်ကြောင်းမသိရသမျှမေးပြောင်တီကိုမမြင်ရမချင်းအဲ့ဒီအပြစ်ဟာကျွန်တော်ကိုပြင်းစွာနှိမ့်ဆက်ခြင်းပြုနေမှာသာဖြစ်တယ်။ကျွန်တော်ကိုခွင့်လွှတ်နိုင်မှာဦးမလာမတင်တင်။စာဖတ်ပြီးနောက်ဆောင်ရွက်ကိုခုံမမကြားလို့လက်ထက်ကတော်နေဖိနှားလိုက်ကသူ့ကိုကြည့်လိုက်တယ်။မျက်နှာပြက်နေတယ်။အပြစ်ကျွန်းလွန်ပြီးတာကိုနောင်နာလွန်ရတဲ့ရုံမျိုးနဲ့မျက်နှာပြက်ကညှုံးငယ်နေတယ်။စိတ်မှလုံးထိခိုက်ကြောင်းကိုလည်းမျက်နှာပေါ်မှာမြင်နေရတယ်။ဟုတ်ကဲ့ဦးချင်းမောင်။ကျမကိုလိုက်ဖို့ကြင်ပါတယ်ပြောတော့လိုက်ဖို့လိုတယ်လို့မှတ်လို့မငင်းမဆန်လိုက်ဖို့ပါလို့ပြောရပါတယ်။မပေါ်နိုင်တဲ့ခက်ခဲတွေပြောပြတဲ့အခါမှာကျမကလိုက်ဖို့ပါပြောသည့်တိုင်အောင်ဒီလိုမပြောသင့်ဘူးထင်ပြီးစိတ်လိုက်မှမှအုံတော်ရှင်းရင်တည်တည်ချင်းပြောခဲ့မိပါတယ်။ဦးချင်းမောင်ဘက်ကဦးချင်းမောင်ခက်ကိုရိုးသားသားပြောလိုက်တာပါလားဆိုတာအိမ်ပြန်ရောက်တော့မှတွေးလို့ရပြီးတော့ဒီကိစ္စကို나ကြီးစရာတခုလို့ဦးချင်းမောင်ပေါ်မှာမကျေနိုင်မချမ်းနိုင်ဖြစ်မနေပါဘူး။ကျမပြောခဲ့ဆိုခဲ့တာတွေသိရင်နေလဲခွတ်လွတ်ပါ။ကျွန်တော်မှားပါတယ်။ကျွန်တော်မပြောအပ်တာကိုပြောလိုက်ပြီးဆိုတာတည်တည်ချင်းကျွန်တော်ကိုယ်ကိုဘလို့မှခွင့်လွှတ်လို့မရအောင်ဖြစ်နေပါတယ်။ကျွန်တော်ကိုကိုဒီကိစ္စနဲ့ပတ်သက်ပြီးအပြစ်မပေးရရင်မနေနိုင်လို့ကျောဘက်ကစာကိုရေးပါတယ်ဖတ်ကြည့်ပါဦးအဲ့ဒါမတင်နေလက်ခံရင်တော့ကျွန်တော်ကိုခွန့်လွှတ်လိုက်ပြီလို့ယူဆပြီးစိတ်ချမ်းသာစရာပြန်ပြေးရမှာပါပဲကျမကိုခုလိုနှုတ်နဲ့ထပ်မံတောင်းမှန်တီကိုအလုံးမဲအားနာသွားမိတယ်ခွန်မော်ကစာကိုဆွဲလို့ကျောဘက်ကိုလှန်ကြည့်အောင်အောက်ပါအတိုင်းတွေ့ရတယ်ကျွန်တော်အတွက်စိတ်လိုက်တို့လာမြင်မလားတီကိုတွေ့ရလျင်လာပါလင်းလဲလာချောင်းကို၎င်းတွေ့လို့ချောင်းကို၎င်းမတွေ့နိုင်တော့အကျိုးအကြောင်းဆောင်မပေးလျင်လည်းကောင်းကျွန်တော်စိတ်တွင်ယူဆဖွယ်ရတလန်းသာရှိပါတယ်ကျွန်တော်ပြောဖို့လိုမှလားမတင်တင်တကယ်လို့ခွင့်လွှတ်သဖြင့်စိတ်မှဘလို့မှမထားတော့ပါလင်လေယခုကျန်သာပင်းနေည6နာရီခွဲပွဲမှာမြမအဆွေရဲ့အတန်ထွက်ဖူးဆာရှင်စကားကိုအဖော်နဲ့လာ၍ကြည်စင်လိုပါတယ်အဖော်နှစ်ယောက်ကိုခေါ်ခဲ့နိုင်ပါတယ်အားလုံးကျွန်တော်ဘာနဲ့လေးယောက်အတွက်နေရာထိုင်ရင်းရမှာဖြစ်ပါတယ်လာနိုင်မယ်မလာနိုင်မှာကိုမနှက်ပြန်စိတ်လိုက်ကိုလာမှသိပြရစီလာနိုင်မယ်ဆိုရင်လေမတင်တင်နဲ့မတင်နေရဲ့အဖို့နှုတ်စေတက်ကဖြစ်စီစောင့်လို့သွားနိုင်ပါ रे ဒုံမုံလေးရုံဝမှာပဲစုံနိုင်ကြပါ रे တခုကိုတော့သတိပြုစီလိုပါ रे မတင်တင်ကျွန်တော်ဟာမတင်တင်ရဲ့ဂုံဒီကိုမိသည့်နီးနေမှနှိမ့်ကြစီမယ်ဆိုတဲ့အကြံမျိုးကိုမမေ့ဖူးပါကြောင့်မှမတင်တင်ချစ်မကျွန်တော်ရဲ့ကိုကိုကျွန်တော်အပြစ်မပေးရရင်မနေနိုင်လို့အီစာကိုလက်ခံမလို့သူပြောဖို့မှရုပ်ရှင်ကိုသူနဲ့လိုက်ကြည့်ရင်တိကျတဲ့ပြိဿအများများကရှောက်ကြလောင်မြောင်ကြမဲ့တန်ကိုသူကရေရေကြီးခန့်လိုက်မိပုံသူ့ပြစ်ကိုအင်းင်းနဲ့သူခံကျင်လို့ကျမကသူနဲ့တူလိုက်ကြည့်အောင်မေပုံအထိပယ်ရှောင်နေတယ်ဘုံဘုံပြိဿကိုလည်းကျမကိုပွဲလာပြပုံနဲ့ပွဲလေကောင်မှသူ့ကိုသူတိတ်ခါကြကအပြစ်ပေးလိုက်မှဖြစ်နေတယ်ဦးချင်းမောင်အခုရုပ်ရှင်ဖိတ်ပြတဲ့ကိစ္စကကျမခွလုပ်ပါတယ်ဆိုရင်လိုက်ပြဖို့လူသိမ့်လို့လားလူတွေခဲရမှာခံပြီးတော့ပြချင်သေးလို့လားကျွန်တော်တို့ကျွန်တော်ကြည့်ဖို့မရှိပါဘူး။မတင်နေကအပြစ်ပေးတာမဟုတ်ပါဘူး။ကျွန်တော်ကိုကျွန်တော်အပြစ်ပေးချင်တဲ့ကိစ္စပါ။ဒါမှလည်းနေသားရထိုင်သားရရမှာမို့သဘောတူပါမတင်တယ်။မိမရိုးသားတဲ့သူတယောက်ဖြစ်ခြင်းကိုကျမသာကဲမခန့်နိုင်ခဲ့မှရင်တော့ရှင်ပရိသတ်ကရှင်ကိုကျမပါလာလို့နောက်မှကိုခံလိုက်မယ်ဆိုတာကျမပရိသတ်ကကောရှင်နဲ့လာကြည့်လို့အော်ပါပေးကြမှာလေလား။ရှင်လို့ပုံကကျမဘန်းပြပြီးရှင်ကအနာခံလိုက်မယ်ဆိုတာများတွေးမြကြည့်စမ်းပါဦးရှင်ဆိုပြီးတိုင်းရိုက်ပြောချလိုက်ဖို့အလွန်ကောင်းလို့ပြောလဲပြောလိုက်မိပြီမေအလွန်အလွန်ရွသားတဲ့သူလို့နားလေသွားလို့တော့ထက်လို့စိတ်မဆိုးနိုင်မရှိတော့တယ်ထက်လို့များစိတ်ဆိုးပြလိုက်အောင်မေဆိုရင်တော့တခြားပုဂ္ဂိုလ်တဲ့ဤပုဂ္ဂိုလ်ဟာမိမဆိုရင်ကြားယုံနေတော့ကြောက်နဲ့ထပ်ပြေးသွားမှသိကြတယ်သူမမိမနဲ့အလွန်ရှင်းနေဆိုတဲ့ဂုံကိုဖြတ်က
ပရိသတ်ကိုလည်းဂရုမစိုက်တော့ပဲအီပုံအီနီနဲ့ရေရဲကြီးခက်များမဲသူ့ရဲ့တောင်းမဲ့ဝဲကြီးကိုကျမတူတူတယောက်တည်းမဟုတ်ပဲကျမဘက်ကတခြားသူတွေမြင်ရင်တော့မတည့်နေစရာမဖြစ်စေပဲအပေါ်တစုနဲ့လာလို့ခွလို့ရဲ့ခေါင်းနှီးချင်းပဲကျမကသူ့ရဲ့မျက်နှာကိုစစ်စစ်ကြည့်မိတယ်စူးစူးဆိုက်ဆိုက်နဲ့ကြည့်လိုက်တယ်သူ့မှာလောကမှာချုံရင်ကျက်တွေများများစွာရှိနေအောင်မေးဆိုတာအတက်ဆွဲလိုက်တယ်သူ့
သိမဲ့သူလည်းမဟုတ်ဦးချစ်မောင်ကျမဘုံမှာခွင့်မလွှတ်နိုင်စရာဘာမှမရှိပါဘူးလိုက်ကြည့်မှစိတ်ကျဉ်နေမေးဆိုရင်လည်းလိုက်ကြည့်ဖို့ရဝင်မလေးပါဘူးဦးချစ်မောင်ကျမကိုဒီနည်းနဲ့တားမှန်တာတော့ဝမ်းမတမိဘူးမတည့်နေစိတ်ကိုကျွန်တော်သိပါတယ်ကြည်လေးကြည်ညိုပါတယ်စင်တနာတွေကိုလည်းယူသေးပါတယ်စင်နှလုံးပြူစင်နဲ့မိမတူမှုကျွန်တော်ပြောမိတဲ့စကားတွေကိုဒီဖြစ်နဲ့တားမှန်တာပါပဲဘလို့လူတမျိုးလဲလို့အပြေရှာနေခဲ့တယ်ယခုမှပဲတနာစရာအလုံးကောင်းတဲ့လူတမျိုးလို့အပြည့်တွေ့ရတယ်။ပရိသတ်များရှင်ဒီကနေ့မှကျမတို့ရဲ့ KGK ကျွချန်နေကနေတင်ဆက်ပေးခဲ့တာကတော့စိုင်းဆရာမဂျာနေကျော်မမလေးရေးသားထားတဲ့သူလုံလူဆိုတဲ့ဇာတ်လမ်းလေးရဲ့ဒုတိယပိုင်းပဲဖြစ်ပါရရှင်။ဒီနေ့ရဲ့ဇာတ်လမ်းလေးကိုစာအနေအဆုံးထိနားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတစ်ဝက်တင်ရှိပါရစေ။ဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျမမိကတင်ဆက်ပေးခဲ့တာပဲဖြစ်ပါရရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးပဲတရားပြရှင်မေကောင်းတဲ့ချိန်လေးကိုပန်းဆန်းနေကြပါသည်ရှင်။